လုပ်ငန်းခွင်အတွင်ထိခိုက်မှုနစ်နာမှုဒါမှမဟုတ်လိမ်ပိုင်းဆိုင်ရာစော်ကားခံရမှုတစ်ခုဖြစ်ပြီးဆိုရင်နီးစပ်ရာမြန်မာအလုပ်သမားအဖွဲ့အစည်းတွေကိုအကူအညီတောင်းခံဖို့လိုပါတယ်။ဒီအဖွဲ့အစည်းတွေကနေတစ်ဆင့်နောက်ဆက်တွဲလိုက်ပါကူညီဆောင်ရွက်ပေးမဲ့ထိုင်းနဲ့မြန်မာအဖွဲ့အစည်းတွေကိုထပ်မံဆက်သွယ်ပေးပါလိမ့်မယ်။အထူးသဖြင့်မြန်မာအလုပ်သမားအများစုရှိတဲ့ထိုင်းနိုင်ငံစမော့စခွန်ခရိုင်မဟာချိုင်းဒေသမှာဆိုရင်ရွှေပြောင်းအလုသမားအခွင့်အရေးကွန်ရက် MWRN Labor Protection Network LPN မြန်မာ HRDF မဟာချိုင် Human Rights and Development Foundation AAC မဟာမိတ်အဖွဲ့စတဲ့မြန်မာအလုသမားအဖွဲ့အစည်းတွေများစွာရှိပါတယ်။ထိုင်းတောင်ပိုင်းမှာရွှေပြောင်းအလုသမားအခွင့်အရေးကွန်ရက်ဟာယိုင် MWRN ပညာရေးနဲ့ဖော်ပြတိုးတက်ရေး Foundation FEDRight Time Foundation စတဲ့အဖွဲ့အစည်းတွေရှိတာမို့ဆက်သွယ်အကူအညီတောင်းကြဖို့လိုအပ်ပါတယ်။ထိုင်းမြန်မာနယ်စပ်မဲဆောက်ဒေသမှာတော့ KTG Helping Hands ကုသကြီးရောင်ချီဦးရခိုင်အလုသမားအဖွဲ့ HRDF စတဲ့အဖွဲ့များစွာကိုအကူအညီတောင်းခံနိုင်ပါတယ်။မင်္ဂလာပါရှင်။မြန်မာနိုင်ငံတဝင်းကသတင်းတွေကိုဒဝဲ Watch ပိတ်သက်တူသိရှိစေဖို့တပတ်အတွင်းမြမသတင်းရေးရာအစီအစဉ်ကိုတင်ဆက်လိုက်ပါရစေ။ဒီတပတ်မြမရေးရာမှာတော့ဇွန်လ17ရက်ကနေ18ရက်အထိတပတ်တာအတွင်းဖြစ်ပျက်တွေထဲကထူးခြားဖြစ်စဉ်တွေကိုကောက်နှုတ်ဖော်ပြသွားမှာပါ။ဒီအစီအစဉ်ကို The World Watch ဘိုင်းနော်ဘာရီကအစီအစဉ်တင်ဆက်ထားတာပါ။မြမနိုင်ငံမှာအာဏာသိမ်းပြီးနောက်လ20ကာလအတွင်းအရက်သား6300ကျော်တပ်ဖြတ်ခံရတယ်လို့နော်ဝေးနိုင်ငံအခြေစိုက်အော့စလိုငင်းချမ်းရေးသုတေသနအင်စတီကျူ PRIO ကထုတ်ပြန်ပါတယ်။ဆက်အာနာသိန်းနဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်ကနေ2022ခုနှစ်စက်တင်ဘာလ30ရက်အထိအခြေအနေကိုသုတေသနပြုထားတာလို့ဂျွန်လ12ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြပါတယ်။စစ်ကောင်စီကအရက်သားတွေကိုအဓိကတက်ဖြတ်သူဖြစ်ပြီးအာနာသိန်းမှုစန့်ကျင်သူတွေကလည်းအများအပြားတက်ခဲ့တယ်လို့ PRIO ရဲ့သုတေသနပါမောခါကပြောပါတယ်။စစ်ကောင်စီတပ်ကငင်းချမ်းစွာဆန္ဒပြသူတွေအပါအဝင်အရက်သား3000ကျော်ကိုတပ်ဖြတ်ခဲ့ပြီးအာဏာသိမ်းမှုစန့်ကျင်သူတွေက2000ကျော်တပ်ဖြတ်ခဲ့တယ်လို့ဆိုပါတယ်။နောက်ထပ်အရက်သား1000ကျော်ကိုတော့ဘယ်သူတွေကတပ်တယ်ဆိုတာမသိရသေးဘူးလို့ဆိုပါတယ်။စစ်ကောင်စီက PDF လို့တန်တရာရှိသူနဲ့ PDF ထောက်ပံ့သူတွေကိုပြစ်မှတ်ထားတပ်ဖြတ်ခဲ့တယ်လို့ PDF တွေဘက်ကလည်းတရင်ပေးတလန်စစ်ကောင်စီနဲ့ပူးပေါင်းသူတွေကိုတပ်ဖြတ်ခဲ့တယ်လို့အစီရင်ခံစာကဆိုပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတော့စစ်ကောင်စီကအရက်သားပြည်သူ3800ကျော်ကိုတပ်ဖြတ်ခဲ့တယ်လို့ပြီးခဲ့တဲ့ဇွန်လ23ရက်နေ့ကထုတ်ပြန်ထားပါဗျ။အာနာသိန်းကာလအတွင်းနေအိမ်ပေါင်း8000ကျော်ကိုစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးခဲ့တယ်လို့သုတေသနအဖွဲ့တခုဖြစ်တဲ့ Data for Myanmar ကဇွန်လ15ရက်နေ့မှာထုတ်ပြန်ပါတယ်။စစ်အာဏာသိမ်းချိန်ကနေ2023ခုနှစ်မေလကုန်ထိနိုင်ငံတော်ဝန်မှာနေအိမ် 8,324 လုံးမိရှုဖျက်ဆီးခံရတယ်လို့ဆိုပါတယ်။စကိုင်းတိုင်းမှာနေအိမ် 9,300 ကျော်မိရှုခံရပြီးတနင်္ဂနွေလုံးမှာအများဆုံးဖြစ်ပါတယ်။မကွေးတိုင်းမှာ 1,000 ကျော်၊ချင်းပြည်နယ်မှာ 1,600 ကျော်မိရှုခံရပါတယ်။ကချင်နဲ့မန္တလေးမှာလည်း 1,000 ကျော်ရှိပြီးတနင်္သာရီတိုင်းမှာတော့ 600 ကျော်မိရှုခံရပါတယ်။နောက်ထပ်တိုင်းနဲ့ပြည်နယ်ခုနှစ်ခုမှာလည်းမိရှုခံရတာရှိနေပါတယ်။2023ခုနှစ်9လအတွင်းမှာကိုပဲနေအိမ်ပေါင်း 2,000 ကျော်မိရှုခံရတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျ။လက်ရှိမှာသခိုင်းနဲ့တနင်္သာရီထဲကမြို့နယ်တချို့မှာလည်းစစ်ကောင်စီတပ်စစ်ကြောင်းမိရှုတာတွေရှိနေပါဗျ။စီးရီးပြိပခပြင်းထန်တဲ့ကရင်နီပြည်မှာပြည်နယ်အစိုးရတရက်လိုအုပ်ချုပ်စီမံမဲ့ကရင်နီပြည်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကိုဂျွန်လ12ရက်နေ့မှာဖွဲ့စည်းလိုက်ပါဗျ။ကရင်နီပြည်နယ်အတွင်းကလက်နက်ကင်ဖွဲ့တွေနဲ့ဖွဲ့စည်းထားတဲ့ကရင်နီပြည်အတိုင်ပင်ခံကောင်စီ KSCC ရဲ့နိုင်ငံရေးဦးဆောင်မှုနဲ့မူဝါဒလမ်းညွှန်ချက်တွေအတိုင်းအုပ်ချုပ်ရေးကောင်စီပေါ်ပေါက်လာတာလို့ဆိုပါတယ်။ဒါကြောင့်ပြည်နယ်ထဲကလက်နက်ကင်တွေကို IEC ကကိုစားပြုတယ်လို့လည်းဆိုပါတယ်။ဂျာကာလာအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌအဖြစ်ကရင်နီအမျိုးသားတိုးတက်ရေးပါတီ KMPP ဥက္ကဋ္ဌခူဦးရဲဒုဥက္ကဋ္ဌဖြစ်ကရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကခွန်ပီထူးတို့ကတာဝန်ယူထားပါတယ်။ကောင်စီကိုအဖွဲ့ဝင်6ဦးနဲ့ဖွဲ့ထားပြီးပြည်နယ်ရေးရာဌာန12ရက်ထားရှိသွားမယ်လို့ထုတ်ပြန်ပါတယ်။ဂျာကာလာပြည်နယ်အစိုးရတရက်ရဲ့အုပ်ချုပ်ရေးကိုဖော်ဆောင်တာဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးကဏ္ဍတွေကိုအပြန်အလှန်ထိမ့်ညှိပြီးတည်ငြိမ်ရေးကိုဖော်ဆောင်တာအင်အားစုအသီးသီးနဲ့ပူးပေါင်းဆောင်ရွက်တာတွေလုပ်သွားမယ်လို့ဆိုပါတယ်။ပြည်သူအသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးဖို့
ပညာရေးကျန်းမာရေးစားနပ်ရိက္ခာနဲ့အခြေခံလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့လှုံ့ဆော်မယ်လို့ထုတ်ပြန်ထားပါတယ်။ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC အမျိုးသားညီညွတ်ရေးအစိုးရ NUG တို့နဲ့လက်တွဲသွားမှာဖြစ်ပြီးပြည်တွင်းပြည်ပအင်အားစုတွေနဲ့ချိတ်ဆက်လှုံ့ဆော်မယ်လို့ဖော်ပြပါတယ်။ဒါအပြင် CRM တွေတက်သည့်ပညာရှင်တွေနဲ့ပြည်သူတရက်လုံးကဝိုင်းဝန်းပံ့ပိုးပေးကြဖို့လည်းဖိတ်ခေါ်ထားပါတယ်။ပြည်နယ်အစိုးရတက်ပေါ်ချိန်မှာပဲ IEC ကိုရုပ်သိမ်းမယ်လို့ဆိုပါတယ် IEC ကိုဖွဲ့စည်းလိုက်တာကြောင့်စစ်ကောင်စီဘက်ကစည်ရေးရပုံမှုဖိအားပေးလာနိုင်တယ်လို့လေကြောင်းတိုက်ခိုက်မှုတွေလည်းပုံမှုလှုပ်ဆောင်လာနိုင်တယ်လို့သုံးသပ်မှုတွေလည်းရှိနေပါတယ်ထောင်ဒဏ်33နှစ်ချခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုစစ်ဘုတ်ချုပ်တွေတွားတွေ့တယ်ဆိုတဲ့သတင်းတွေယခုသတင်းပတ်အတွင်းထွက်ပေါ်နေပါတယ်စစ်ကောင်စီအဖွဲ့ဝင်ပြည်ထရေးဝန်ကြီးဒုဘုတ်ချုပ်ကြီးစုထော့စစ်ကောင်စီငင်းချမ်းရေးအဖွဲ့ကိုဥဆောင်တဲ့ဒုဗိုလ်ချုပ်ကြီးရပြည့်နဲ့အငိမ့်စားဒုဗိုလ်ချုပ်ကြီးခင်ဇော်ဦးတို့တွားရောက်တွေ့ဆုံခဲ့တာလို့ပြည်တွင်းသတင်းဌာနတချို့မှဖော်ပြပါဗျ။မေလကုံပိုင်းနဲ့ဂျွန်လစမ်းပိုင်းမှာနှစ်ကြိမ်တိုင်တိုင်တွားတွေ့ခဲ့တယ်လို့ဆိုပါဗျ။အာနာသိမ့်ပြီးနောက်ပထမဆုံးအကြိမ်တွားရောက်တွေ့ဆုံတာလည်းဖြစ်ပါဗျ။ပြည်သူ့ကောက်ွယ်ရေးတပ်တွေကိုနားချပေးဖို့နဲ့ငင်းချမ်းရေးကိစ္စတွေမှာဝန်ကူဖို့လာဆွေးနွေးတာဖြစ်ပေမဲ့ဒေါအောင်ဆန်းစုကြည်ဘက်ကသဘောထားမှတ်ချက်ပြန်ပေးတာမျိုးမရှိခဲ့ဘူးလို့ဆိုပါဗျ။စစ်ကောင်စီဘက်ကတော့အခုလိုတွားရောက်တွေ့ဆုံတဲ့ဆိုတဲ့သတင်းဟာကောလာဟာလပဲဖြစ်တယ်လို့တုံ့ပြန်ထားပါဗျ။စစ်ကောင်စီထိပ်ပိုင်းပုဂ္ဂိုလ်တွေနဲ့တွေ့ဆုံတာတွေရှိတဲ့ရန်ကုန်တိုင်းတန်လင်းမြို့နယ်သဘာဝတရားရိပ်သာဆရာတော်ဦးဥဒမတာရကလည်း NLD ပါတီနာယကသူရဦးတင်ဦးနဲ့တွေ့ဆုံပြီးဒေါအောင်ဆန်းစုကြည်နိုင်ငံရေးကအနားယူပြီးတော့ငြိမ်းချမ်းရေးပဲကုလုပ်ဖို့ပြောဆိုခဲ့ပါသေးတယ်။စနစ်တကျစီစစ်ပြီးငှားရမ်းတာအစင်းတိုင်တာတွေမလုပ်ရင်နေရင်တိုက်ခန်းတွေကိုနိုင်ငံတော်ဗန္နာဖြစ်သိမ့်မယ်လို့နေရင်တိုက်ခန်းပိုင်ရှင်တွေကိုစစ်ကောင်စီကဖိအားပေးလာပါတယ်။ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ CRPH အမျိုးသားညီညွတ်ရေးအစိုးရ NUG တို့နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေကသူတို့ကိုခြေရမခံနိုင်အောင်နေရင်တိုက်ခန်းတွေငှားရမ်းနေထိုင်ကြလို့ဆိုပါတယ်။အရင်ကအသိပေးပြီးဖြစ်ပေမဲ့နေရင်တိုက်ခန်းပိုင်ရှင်တွေကမသိကြိုးကြုံပြုနေကြတယ်လို့လည်းဖော်ပြပါတယ်။ဒါကြောင့်အဆောင်နေရင်တိုက်ခန်းပိုင်ရှင်တွေအနေနဲ့ငါရန်သူတွေရဲ့ကိုရေးအချက်လက်အထောက်ထားအပြည့်စုံနဲ့ရက်ွက်ကြီးရွာအုပ်ချုပ်ရေးမှုရုံးတွေမှာအစင်းတိုင်ရမယ်လို့အကြမ်းဖက်မှုတိုက်ဖြတ်ရေးအဖွဲ့ကဂျွန်လ23ရက်ကထုတ်ပြန်ပါတယ်။အဲဒီလိုမလုပ်ရင်နေအိမ်တိုက်ခန်းတွေအသိမ်းခံရမယ်အပြင်အကြမ်းဖက်မှုအားပေးကူညီသူအဖြစ်လည်းအေးအေးယူခံရနိုင်တယ်လို့ဖိအားပေးထားပါတယ်။စကိုင်းတိုင်းမှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်လို့ထောင်နဲ့ချီတဲ့ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေကြရပြီးသာဇင်ရွာဆိုရင်အင်ချီ900နီးပါးအထိမိရှုဖြစ်စီခံလိုက်ရပါတယ်။ဆာလင်ကြီးမြို့နယ်ညောင်မင်းကြီးရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ် PDF တွေကဂျွန်လ9ရက်နေ့ကတိုက်ခိုက်ပြီးနောက်မှာစစ်ကောင်စီတပ်က MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့အနီးဝန်းကျင်ကျေးရွာတွေကိုပါလာရောက်ပစ်ခတ်နေတာပါ။လေကြောင်းပြင်မြေပြင်ကလည်းစစ်ကြောင်းထိုးပြီးမိရှုတာတွေလည်းလှုပ်ဆောင်လာလို့ကျေးရွာ10ရွာကဒေသခံ9000နီးပါးထွက်ပြေးနေကြရတယ်လို့ RFA မြန်မာပိုင်းသတင်းတရက်မှဖော်ပြပါဗျ။စကိုင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဝင်ရောက်စီးနင်းလို့တာစင်ရွာကအသက်60ရွယ်မျိုးသမီးကြီးတူတေဆုံးတယ်လို့မိရှုဖြက်စီးတာကြောင့်နေရင်900နီးပါးပျက်စီးတယ်လို့လည်းဆိုပါတယ်။ဒါ့အပြင်ဒေသခံပြည်သူ10နဲ့ချီကိုလည်းဖမ်းဆီးထားပါသေးတယ်။လောက်ခလာစာတိုးမြင့်ပေးဖို့တောင်းဆိုလို့အလုသမားတွေအလုထုတ်ခံရတာဖမ်းဆီးခံရတာတွေရှိနေပါတယ်။ရန်ကုန်တိုင်းရှိပြည်သားမြို့နယ်တာရုကန်ဆက်မှုဆောင်မှာရှိတဲ့ဟိုစိန်မြမအထယ်ချုပ်စက်ယုံကအလုသမားတွေတရက်လောက်ခ 4,800 ကျပ်အစား 9,600 ပေးဖို့ဂျွန်လ5ရက်ကတောင်းဆိုကြပါတယ်။စက်ယုံမှာစူပူမှုဖြစ်အောင်လုပ်တာဆိုပြီးတောင်းဆိုမှုကိုဥဆောင်သူ9ဦးကိုစက်ယုံဘက်ကဂျွန်လ10ရက်နေ့မှာအလုပ်ထုတ်လိုက်ပါတယ်။ဒါကြောင့်လုံသမားတွေလုပ်ငန်းခွင်မဝင်ပဲဆန္ဒပြချိန်မှာစစ်ကောင်စီတပ်နဲ့ဌာနဆိုင်ရာအချို့ရောက်ရှိလာပြီးကြိမ်းမောင်းတာတွေလုပ်ခဲ့တယ်လို့လုံသမားတွေကဆိုပါတယ်။အဲဒီနောက်ဂျွန်လ14ရက်မှာမြို့နယ်ထွေးအုပ်ရုံးမှာညှိနှိုင်းပေးခဲ့ပေမဲ့တိကျတဲ့အဖြေမရပဲဆွေနွေးပွဲကအပြန်မှာခေါင်းဆောင်မျိုးသမီးအလုသမားတဦးကိုဖမ်းဆီးပြီးစစ်ကြောရေးကိုခေါ်သွားတယ်လို့ပြည်တွင်းသတင်းတချို့မှဖော်ပြပါဗျ။လှိုင်းတာယာမြို့နယ်က Sun Apparel အထည်ချုပ်စက်ရုံမှာလဲလာစာတိုးတောင်းတဲ့အလုသမားခေါင်းဆောင်နှစ်ဦးကိုဂျွန်လ14ရက်နဲ့15ရက်တွေမှာနေအိမ်နဲ့စက်ရုံမှာဝင်ရောက်ဖမ်းဆီးသွားပါသေးတယ်။စစ်ကောင်စီတပ်ကလေ့ကျင့်ရေးရဟတ်ယာဉ်ပြတ်ကျလို့ရဟတ်ယာဉ်မှုနဲ့တင်းနန်းသားတို့တေဆုံးသွားပါဗျ။ဂျွန်လ15ရက်ကနေပြည်တော်ကနေမိထီလာကိုလေ့ကျင့်ပြန်တန်းချိန်နေပြည်တော်ကောင်စီနယ်မြေလယ်ဝေးမြို့နယ်လေတာကြီးရွာအနောက်တောင်ဘက်9မိုင်အကွာမှာဆက်ချွတ်ရင်းပြီးပြတ်ကျတာလို့စစ်ကောင်စီကထုတ်ပြန်ပါတယ်။ရဟရင်ပြက်စီးသွားပြီးရုပ်လောင်းတွေကိုနှိဆက်ရဆေးရုံကိုပို့ဆောင်လိုက်တယ်လို့ဆိုပါတယ်။
ပြည်သက်ပေါင်းဝင်ကိုရောစိတ်ပါကျမ်းမှချမ်းသာကြပါစီ။ကပေးမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ပါစီကြောင်းဒဝဲဝက်ဝိုင်းတော်သားများကစုမကောင်းတောင်းပါရယ်။နောက်တစ်ပတ်မှလည်းမြမသတင်းကြီးရာစီစဉ်ကိုဆက်လက်ဆောင်မြည်ကြည့်ရှုနားဆင်ပေးကြပါအောင်ရှင်။